Okay. Okay, sama. Let dance sama, no go. Let dance sama. Oh, slow ni sudah biasa. Okay. ซอเวนซอเวนเตซูลีรอแท้ซูออเนาะสกีอ่ะซอเวนจึ๊ดเจ๋ดอ่ะเนาะเออดิเชยอ่ะดิเมียเงินอะบองเตียมะซัวมูยิจุเลเนเมียวปิมะบัวเกะค่ะตะโจซัวแท้เฟยเกะอะจองวยจะโกกูไรเยตาเกะตูเวเปตูเลเออเปตูเลซัวละ โอเคอาเป้มาอาเป้ก็กินทาเลยโอ้โอเคไว้วันพันธุ์ดีไว้วันพันธุ์ดี ว้าวๆๆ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 ๆ
ပြီးတော့တကယ်ကျွန်တော်တို့ supporting ပေးရမှာဒီလိုပဲ၄ဗျဆိုတော့သူ့နာမည်ကကျူးကျော်လို့ပြောတယ်เนาะကျူးကျော်ဆိုတော့အဲ YouTube မှာခဏရိုက်ရှာကြည့်လိုက်မယ် YouTube မှာကျူးကျော်ဆိုတော့အဲဒီမှာသူ့ channel လေးရှိတယ်အဲတော်ဒီမှာတခြင်းလေးတွေနည်းနည်းရှိတယ်သူတခြင်းလေးတွေเนาะအဲဂီတာလေးနဲ့တီးပြီးတော့ဆိုထားတဲ့တခြင်းရှိသလိုအဲဒီမှာဒီတစ်ပုတ်ဒီတစ်ပုတ်စတူဒီယိုမှာဆိုထားတဲ့တခြင်းလေးထွက်ထားတာလည်းရှိတယ် MV လည်းရိုက်ထားတယ်တစ်ပုတ်ပေါ့เนาะဒါပေမဲ့ကြည့်ပါအောင်ဗျာ subscriber 4K ကြော်ကြော်ပဲရှိနေသေးတယ်ဆိုတော့ကျွန်တော်တို့ဒီလိုဘဲမျိုးတွေကိုအနုပညာမှာဒီလိုဘဲမျိုးတွေကို supporting ပေးရမယ်ဗျာသူတို့တခြင်းတွေထွက်ရင်အားပေးရမယ်sharing လုပ်ပေးရမယ်။ဘာလို့လဲဆိုတော့ဒီကြည့်အောင်ညာအင်းညောင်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 လေချက်ချင်းရေအသေးရေအသက်ရေအဲ့လိုလုံနေတဲ့ဘဲမျိုးတွေမဟုတ်ဘူး။တကယ်ကျွန်တော်တို့အခြေခံလူတန်းစားဘဝတွေကလာတဲ့တန်စင်နေ။ဘဝတွေကလာတဲ့တန်စင်နေဆိုတော့ပြောစရာတစ်ခုရှိအောင်။တချို့ကကြတော့ဝါသနာဆိုတာကြီးကိုအရင်ခံပြီးဝါသနာပါလို့ပါဝါသနာပါလို့အနုပညာလုပ်တာပါဆို။အနုပညာနဲ့ပတ်သက်ပြီးတော့ဘယ်လိုပြောရမလဲ။ကျွမ်းကျင်မှုလည်းမရှိဘူးအနုပညာနဲ့ပတ်သက်ပြီးတော့နှိဝင်စုနှစ်မှုလည်းမရှိဘူးဝါသနာတော့ပါတာပေါ့အနုပညာဆိုတာလူတိုင်းနှီးပါဝါသနာပါတာပဲဒါပေမဲ့ကိုကအနုပညာ
စကေအနုပညာနဲ့ပတ်သက်ပြီးတော့ပါရမီအနုပညာနဲ့ပတ်သက်ပြီးတော့ရှိသင်ရှိတိုင်းတဲ့ဟာကြီးဘလောက်ရှိလဲဆိုတော့ဟာဗောမူတည်သေးတယ်လေအဲ့ဒါတွေမရှိဘဲနဲ့အတင်းကိုအနုပညာဆိုပြီးတော့ဇွတ်တိုးနေတဲ့ဟာတွေလေအများကြီးပဲဆိုတော့ကျွန်တော်လည်းတချင်းဆိုချင်တာဗောဒါပေမဲ့အတန်မကောင်းဘူးလေပြီးတော့တချင်းရဲ့ note တွေ technique တွေကျွန်တော်မသိဘူးလေအဲ့တော့ကျွန်တော်မလုပ်ဘူးကျွန်တော်ဘာလုပ်နိုင်လဲကျွန်တော်ကြပြရေးတယ်ဝတ္ထုရေးတယ်စာရေးတယ်ဒါပြောချင်တာကအနုပညာစိတ်ဝင်စားရင်အနုပညာမှာကိုနဲ့အဆင်ပြေလောက်မဲ့ကိုလုံနိုင်စွမ်းရှိလောက်မဲ့အရာတစ်ခုကိုလုပ်ရမှာပေါ့အခုဒီဘဲတွေဆိုဗျာဒါသူတချင်းမှာတချင်းနဲ့ဂီတာတွေမှာတကယ်ကိုဆရာကြတဲ့လုံနိုင်စွမ်းရှိတဲ့ဘဲတွေဆိုတော့ဒီလိုလူမျိုးတွေကြတော့တိတ်ပြီးတော့ဘယ်လိုပြောမလဲစမှုမကြောင်တော့နည်းနည်းဝင်းရမှုတိတ်မရှိကြသလိုပဲဆိုတော့ကျွန်တော်ကတော့အားပေးမယ်ကျွန်တော်သဘောကျတဲ့အတတယောက်ဖြစ်တယ်ကျွန်တော်ကျွတ်ကျဲတဲ့ဘေးတွေဖြစ်တယ်အဲ့တော့သူ့တချင်းတွေထွက်ရင်ကျွန်တော်အားပေးမယ်ကျွန်တော် share လုပ်မယ်အဲ့မှာမှတကယ်လို့များသူ့တချင်းတွေကအိုင်ကျွန်းတို့ဒီ Apple Music တို့ဒီ YouTube Music တို့မှာဒီ subscription လုပ်ပြီးတော့အခကျင်းဝင်ပေးပြီးတော့နားထောင်ရတဲ့တချင်းမျိုးဖြစ်မယ်ဆိုရင်လည်းကျွန်တော်က subscribe လုပ်ပြီးတော့နားထောင်မှာဖြစ်တယ်ဆိုတော့ကျေးဇူးတင်ပါတယ်ကျွန်တော်ကတော့အားပေးမယ်ခင်ဗျားတို့တော့မသိဘူးပေါ့နော်အဲဒါကတူတယောက်ချင်းရဲ့အစံနာပါအားပေးခြင်းလဲအားပေးလို့ရအောင်ကျွန်တော်ကဒီနေ့ sharing လုပ်လိုက်တာဖြစ်တယ်ဆိုတော့နောက်ဗီဒီယိုမှာပြန်တွေ့မယ်နော်